ရုရှားသမ္မတပူတင်ကရုရှားတပ်အင်အားကိုဆရာခိုင်နှုန်းတိုးမြှင့်လိုက်တာကြောင့်ရုရှားတပ်အင်အားဟာတသန်းကျော်လာပြီဖြစ်ပါတယ်။လာမယ့်လတွေမှာရုရှားစစ်တပ်အတွက်စစ်မှုထမ်းအင်အား 33,000 ဖြည့်တင်းမှုကိုမြင်တွေ့နိုင်တဲ့အမိန့်တစ်ရက်ကိုသမ္မတပူတင်ကလက်မှတ်ထိုးလိုက်ပါတယ်။လက်ရှိရုရှားမှာစစ်မှုထမ်းတသန်းကျော်ပဲရှိပြီးအရသာဝန်ထမ်း 9,000 ရှိပါတယ်။ငွေအများပြားပေးမယ်လို့ကန့်လှမ်းပြီးနိုင်ငံတော်တပ်သားတွေစုဆောင်ဖို့ကြိုးပမ်းနေခြင်းမှာပူတင်ရဲ့အမိန့်ထွက်ပေါ်လာတာပါ။လွန်ခဲ့တဲ့6လကယူကရိန်းကိုဝင်တိုက်ပြီးနောက်ရုရှားတပ်ဖွဲ့ဝင်အ ਨੇ စုံတောင်းနဲ့ချီတည်ဆုံခဲ့ပြီဖြစ်တယ်လို့အနောက်တိုင်းရာရှိတွေကပြောပါတယ်။တပ်သားစုဆောင်သူတွေဟာအကျဉ်းတော်တွေကိုတွားရောက်ပြီးအကျဉ်းသားတွေကိုလွှတ်ပေးမယ်၊ငွေပေးမယ်ဆိုပြီးစီယုံနေကြောင်းဖြစ်တဲ့ကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်။ဒါပေမဲ့အဲ့ဒီလိုမျိုးအကျဉ်းတော်တွေကိုတွားပြီးအကျဉ်းသားတွေကိုငွေပေးမယ်ပြစ်ဒဏ်တွေ short ပေါ့ပေးမယ်ဆိုတာကိုမလုပ်ဘူးလို့တော့ရုရှားဘက်ကပြောပါတယ်ရုရှားဒေသခံတွေကယူကရိန်းစစ်ပွဲမှာပါဝင်ဖို့လဲစိတ်ဝင်စားမှုမရှိတာကြောင့်တပ်သားသစ်စုဆောင်ရာအခက်ခဲရှိနေတယ်လို့သိရပါတယ်ဖေဗူလာကယူကရိန်းကိုတိုက်ချိန်မှာရုရှားကအချိန်တိုတာဝန်ထမ်းရမှာဖြစ်တယ်လို့ကြေပြေးထားခဲ့ပေမဲ့ယူကရိန်းရဲ့မမျှော်လင့်ထားတဲ့ပြင်းထန်တဲ့ခုခံမှုနဲ့ရင်ဆိုင်ရချိန်မှာတော့လက်နက်လူသူဆုံးရှုံးမှုတွေနဲ့ရင်ဆိုင်ခဲ့ရပါတယ်ထိုးစစ်စင်မှုဟာလည်းထင်သလောက်ခီးမပေါက်ခဲ့ပါဘူးတပ်သားတွေစုဆောင်ရေးအတွက်အစိုးရကရန်ပုံငွေတရက်ထောင်ပံ့ထားပြီးဖြစ်ပေမဲ့မလုံးပေးပြီးစီးယုံနေတာတောင်တထဲဝင်လို့သူများဆဆမရှိဘူးလို့သိရပါတယ်လက်ရှိမှာအသက်18နှစ်ကနေ28နှစ်အရွယ်ကြားတပ်သားတွေကိုစုဆောင်နေပြီးမဲ့တချို့သတ်မှတ်ချက်တွေတက်တော့အသက်အရည်အတွက်ကိုချွင်းချက်ပေးထားတယ်လို့သိရပါတယ်ရုရှားကယူကရိန်းကိုတပ်သားတွေကိုသတ်မှတ်ချက်နဲ့အညီလေ့ကျင့်သင်ကြားပေးတာမျိုးမလုပ်ဘဲနဲ့ယူကရိန်းစစ်မြေပြင်ကိုဆေလွတ်မှုတွေရှိနေတယ်ဆိုတဲ့ဆက်ဆွက်ချက်ကိုခရမ်လင်ကပယ်ချထားပေမဲ့မကြာသေးခင်ကအဲ့ဒီအထောက်အထားတွေထွက်ပေါ်လာခဲ့တာကြောင့်ပူတင်နေနဲ့အပြေရှာဖို့ကြံ့နေခဲ့ပါတယ်